မင်္ဂလာပါရှင်။ Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျမ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေကဲဆက်ပြီးတော့မှဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ30ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ရန်ကုန်မြို့မှာဒေါ်ကျင်နေပြီရန်ကုန်မှာပဲတွေ့တွေ့တန်းညွန်ရန်ကုန်အလုံးမှာကောင်းကောင်းနမ့်တူမြို့မှာမလွေငိမ့်လက်ဝေးမြို့မှာတီရာခေါ်တာမြင့်ငယ်မြို့မှာနီနီနီတန်ရံမြို့မှာပေါ့ဖြူဟုတ်ကံမျိုးမှာသွေးတပယ်နိုင်ကျွေးညောင်မျိုးမှာကိုကိုနိုင်ကျေဦးမှာစစ်စီလျာမကင်ဆန်းမြင်ကြောက်တော်မျိုးမှာအောင်ကျော်သိန်းကုမဲမျိုးမှာမဘိုက်ခေါ်မောင်တန်ချောင်းဦးတီလာရှင်ကြောက်မှာမညောင်အန်မင်းတပ်မျိုးမှာကျိုတင်ထားအောင်ဝဲဒကိုင်းတိုင်းတွက်တတိမှာခွန်နီးပြီးလိုပဲဖြစ်ပါတယ်ဒီကနေ့အော်တိုဘာလာ30ရင်းဒီမှာကြက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနာဆင်အပိနေသူများအလုံးပေါ်အပါဘုရားသခင်ရဲ့ကောင်းကြီးကျေးဇူးတော်များစတဲ့တဘူတူ၍ခံစားရပါသေးကြောင်းအဆက်တမတရားမြမဝိုင်းချီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့တူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေကြီးသေးတန်ရှင်မောင်ကောင်းပြီဆိုထားတဲ့ရုပ်ဝတ္ထုအပါဆိုတဲ့ဓမ္မတခြင်းကိုပြန်ဆက်ပေးလိုက်ပါတယ်တို့တနေတယ်ရွာတရာဖြစ်တဲ့ကဘာတဲ့တချို့တွေကြောခိုင်းခြင်းနဲ့ယတိလာကြတယ်ဘူစီကိုပိုင်းကဘာငယ်ဒီကနေရင်နဲ့ကိုနဲ့ဤစတဲ့သူမေးရောလာကြတယ်အလွယ်တကူချိတ်ဆက်နိုင်တယ်လေပေါ်ဆောင်တဲ့အိမ်တဲ့ကျိုးရီကိုရဲ့အသက်ကိုအနံ့နေကြတယ်ခြေဆုံးတဲရကဘာကိုခြေဆုံးခံရင်းနဲ့လေမမျောလွင်ရင်လည်းဘဝမေးလာကြတယ်အမတရားထမူသားနဲ့လိန်ညာရိညာလာစင်ချင်းခဲမဲအတိတရားနဲ့အမြင်တွေရှုံထွေးလာကြုံကြည်ခြင်းထက်တန်တရားနဲ့ရှင်သန်နေထိုင်လာဘဝမှာဒိဗ္ဗေပြောက်ွယ်နေခြင်းများရေမှာယုံဝတ်သူတို့နေရယူတဲ့ခါလူကိုလူလုံးစေတနာခြင်းနာမထားတော့ပါဒီတက်ဆိုးဝါရေရာဘုရားတရားမဲ့မှာမတီနေသည်များသုံးမသွားချိန်မှာတနေတယ်ရွာတရာဖြစ်တဲ့ကဘာတဲ့
chori chokai jene yeti la jade chedong te agabago chedong gan yene lima myole yene bawa me la jade amadya ta mudane lenyare nyala sinjin keme ติเตยะเนอเมนล้วยชุบถ้วยลาจงจีจินทันตะเตยะเนชินตันเนไทลาวามาเดเบเปี่ยวกวนเนเจเมียเจมายองโทโรเนยาอยู่เรคาดูโกลูโลเซรนาเจนามะทาโรปา ไม่เอาตัวใจมาหนูว่าไม่ตัวใจมาสมมุติตัวใจมา သူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာညီချင်းရဲ့အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းရဲ့အတွက်တိုက်ပွဲဝင်ရွှေလွဲ့တွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလှပိုက်ရှင်များ၏ဝိညာဉ်များကိုတည်ရာတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့် အတူရှင်တွဲကကျိုးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်လင်ရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စစ်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြိမ်ကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စီချိုးခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရိုရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်
စ်လာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့တာမန်ကာလ30ချိန်မြောက်ဘုဒ္ဓဟူးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်လူကအခန်းကြီး73အခန်းငယ်22မှ30အထိဖြစ်ပါတယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာမှာလူတယောက်ကယေရှုဖျားရှင်ကိုကဲတင်ခြင်းခံရတဲ့သူတွေနေရသလားလို့မေးပါတယ်ကောင်းကင်ဘုံကိုရောက်မဲ့သူနဲသလားများသလားလို့မေးတာပါဒီအခါယေရှုဖျားရှင်ကနဲတယ်လို့လည်းမပြောဘူးများတယ်လို့လည်းမဖြေပါဘူးကျင်းမြောင်းတဲ့တကားမှဝန်နိုင်ရန်စူးစမ်းကြလောလို့ပြန်ဖြေတော်မူပါတယ်ကျင်းမြောင်းတဲ့တကားဆိုတာဘာကိုဆိုလိုတာပါလဲချောင်ချောင်ချီချီမဟုတ်ဘူးတက်တောင့်တက်တာမဟုတ်ဘူးစူးစမ်းအားထုတ်ပြီးဝင်ရမဲ့တကားမျိုးကိုဆိုလိုပါတယ်ဘာသာသူတို့တရားအားထုတ်တယ်တရားအားထုတ်တယ်လို့ပြောလို့ရှိကြတဲ့အတိုင်းပဲတရားကိုအားနဲ့ထုတ်เสียလိုပါတယ်ကိုကမနဲ့မိုးလင်းကလေးကစိတ်ကတိတ်မကြည်ခြင်းဘူးဆိုရင်စိတ်မကြည်တဲ့အတိုင်းဆက်နေလို့မရပါဘူးစိတ်ကိုပြောအောင်စိတ်ကြည်အောင်ကိုလုပ်ရပါမယ်ကိုကသူတစ်ပါးကိုမုန်းနေတယ်ဆိုရင်မုန်းနေတဲ့အတိုင်းဆက်နေလို့မရပါဘူးချစ်တဲ့စိတ်ဝင်အောင်ကိုလုပ်ရပါမယ်ကိုကသူတစ်ပါးကိုမနာလိုစိတ်ရှိနေတယ်ဆိုရင်မနာလိုစိတ်နဲ့ဆက်နေလို့မရပါဘူးမနာလိုစိတ်ကိုဖျောက်ပြေးရပါမယ်ဒီလိုပါပဲမနဲ့မိုးလင်းလာကလေးကစိတ်ကောင်းနှလုံးကောင်းတွင်းစရာလိုတယ်ဒါကြောင့်ကိုနေခြင်းသလိုနေလို့မရပါဘူးဒါကိုကျင်းမြောင်းတဲ့တကားမှဝန်နိုင်ရန်ကြိုးစားနေတယ်လို့ခေါ်ပါတယ်ယေရှုဖျားရှင်ကိုတော်တိုင်လည်းယေရှုစလင်မြို့ကိုရောက်ရင်ဒုက္ခခံရမယ်အသေးခံရမယ်ဆိုတာသိသိချင်းနဲ့ယေရှုစလင်မြို့ကိုခရီးဆက်နေတာကိုကြည့်ပါကိုကြိုက်သလိုကိုမနေပါဘူးဖျားကြိုက်တဲ့အတိုင်းသာနေထိုင်ပါတယ်ဒါဟာကျင်းမြောင်းတဲ့တကားမှဝန်နိုင်ရန်စူးစမ်းခြင်းပါပဲ။ယေသူဖျားရှင်ဆက်လက်ပြီးမိန့်တော်မူတာကအင်းရှင်သည်ထ၍တကားကိုပိတ်လိုက်ပြီးသောအခါသင်တို့သည်အပြင်၌ရပ်ကြလျက်တကားကိုခောက်၍သခင်ကျွန်ုပ်တို့အားတကားကိုဖွင့်ပေးပါလို့တောင်းလျှောက်ကြတော်လဲသူကသင်တို့ကိုငါမသိဟုပြန်ဖြေလိုက်မယ်တဲ့သင်တို့ဟာခရိယဘာသာဝင်ဖြစ်နေပေမဲ့ဖျားကသင်တို့ကိုငါမသိလို့ပြန်ဖြေလိုက်မယ်တဲ့ကျွန်တော်တို့ကတပည့်တော်တို့တနှုံးနေနေတိုင်းဖျားကြောင်တက်ခဲ့တယ်လေကိုရမြပင့်ခဲ့တယ်လေကိုတော့ရဲ့တရားတွေကိုတောင်တပည့်တော်တို့ကြားခဲ့ရပါသေးတယ်ဒါတောင်ကိုတော်ကတပည့်တော်တို့ကိုမသိဘူးလားလို့ကျွန်တော်တို့ခရိယန်တွေကဖျားကိုပြန်မေးချင်ကြပါလိမ့်မယ်ဖျားကတော့ပြန်ဖြေပါလိမ့်မယ်သင်တို့ကိုငါမသိမကောင်းမှုကိုပြုသောသူအပေါင်းတို့ငါထာမထွက်သွားကြလောလို့ပြန်ဖြေပါလိမ့်မယ်။ဘာသာသူတို့ဖျားကကျွန်တော်တို့ကိုမသိဘူးဆိုတာဟုတ်ပါလိမ့်မယ်။ကျွန်တော်တို့ကဖျားเจ้าသာတက်တာဖျားနဲ့တော့စိတ်နေပါသေးတယ်။ချစ်ဖို့ဆိုရင်ဝေးပါသေးတယ်။ဒါဟာဖျားဘက်ကကျွန်တော်တို့နဲ့အနေဝေးနေတာကြောင့်မဟုတ်ဖဲ။ကျွန်တော်တို့ကဖះရနဲ့အစည်းမကတ်တာပါခတ်စိမ့်စိမ့်ပဲခတ်တန်းတန်းပဲနေနေကြလို့ပါဟုတ်တယ်လေကျွန်တော်တို့ကဝတရားအရာသာဖះကြောင်တက်တာပါငရဲကြမှာကြောက်လို့သာတခါတလေအာဘဖြေတာပါတကယ်တမ်းတော့ဖះနဲ့စိတ်နေသေးတယ်ဖះကိုမချစ်သေးပါဘူးဒါကြောင့်ဖះကကျွန်တော်တို့ကိုတင်တို့ကိုငါမသိလို့မိန့်တော်မူတာမမားပါဘူးဘာသာပတွေကသူတို့အော်တော့ဘစိတ်အတိုင်းမကောင်းမှုကိုရှောင်ကောင်းမှုကိုလုပ်ရင်ကောင်းငင်နိုင်ငံတော်ကိုဝင်နိုင်ကြပါတယ်ကျွန်တော်တို့ခရိယန်တွေကသူတို့ထက်ပိုပြီးအခွင့်အရေးရကြပါတယ်ဖခင်ရဲ့တရားတော်ကိုသိခွင့်ကြားနာခွင့်နားလည်ခွင့်ရကြပါတယ်ဖခင်ရဲ့ကျေးဇူးတော်တွေကိုရဖို့အခြေအနေတွေအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့သိနားလေကြတဲ့အတိုင်းမကြင်ကြံပဲမကောင်းမှုကိုသာသိပြီးကြီးနဲ့ကျူးလွန်နေရင်ကဲတင်ချင်းရဖို့ခက်ပါလိမ့်မယ်
ဘာသာသူတို့ဖခင်ကတင်တို့ကိုဘယ်လောက်ချစ်တယ်လဲဆိုတာသိရှိခံစားမိအောင်ဖခင်ကိုအချိန်ပေးပါသူတရားတော်ကိုစဉ်းစားဆင်ခြင်ပါမိမိကိုယ်ကိုစမ်းစစ်ပါဝိဆောင်ပွဲတွေကိုတက်ရောက်ပြီးတရားတော်ကိုစဉ်းစားဆင်ခြင်ပါဖခင်ကိုကျေးဇူးတင်ချီးမွမ်းပါအဲ့ဒီလိုပဲဘာသာရေးကိုစိတ်နှလုံးပါပါကျင့်ဆောင်တည်ပါဒီလိုဆိုရင် တင်ကဖျားနဲ့မစိမ့်တော့လို့ဖျားကတင့်ကိုတင်တို့ကိုငါမသိလို့ညင်းပယ်မှာမဟုတ်တော့ပဲတစ္ဆာရှိသောငေသားကောင်းတင့်အတွက်ပြင်ဆင်ထားသောနိုင်ငံတော်ကိုအမွေခံကြလော်လို့တင့်ကိုဖျားသခင်ကမိန့်တော်မူပြီးကြိုးဆိုပါလိမ့်မယ်နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းခြင်းမင်္ဂလာများခံစားကြရပါစေ အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ကျမကဂျူလီယာကျူကျူခင်ပါဒီနေ့မှာတားငယ်တမင်းငယ်လေးတွေအတွက်မိမိတို့ရဲ့မိသားစုနေတဲ့အိမ်မှာမိဘကိုယ်တိုင်တင် जा ပေးနိုင်မဲ့ကိုယ်တိုင်တိဆောက်လို့ရတဲ့မိသားစုအိမ်ကြောင်းလေးတစ်ခုတိဆောက်ဖို့အတွက်အတွေးလေးတစ်ခုတွေးရင်းမိပါတယ်တိဆောက်ကြရအောင်ပါဆိုတဲ့အကြောင်း message လေးပေးသွားခြင်းပါတယ်ရှင်မိဘတွေကိုယ်တိုင်ဒီအိမ်ကြောင်းလေးကိုမတီးဆောက်သေးရင်ပဲဖြစ်ဖြစ်မိမိရဲ့တားငယ်တမီးငယ်လေးတွေအတွက်တွေးရင်တိဆောက်ကြရအောင်နော်ထရရှင်များရှင်မိခင်တူဦးကကျမကိုအခုလိုပြောမှုပါလေသူကလေးငယ်လေးတွေငယ်စဉ်တုန်းကတဲ့သူဟာသူရောသူ့ရဲ့မျိုးသားရောမိသားစုဝိုင်းရေးအတွက်အပြစ်မှာထွက်ပြီးတော့တနေကုန်အလုပ်လုပ်ကြရတယ်တဲ့ညနေအိမ်ပြန်ရောက်ရင် သားသမီးလေးတွေကလည်းကျောင်းကနေပြန်လာပြီဒီတော့မိခင်ကမိသားစုအတွက်သမီးခင်တွေချက်ရင်းသားသမီးလေးတွေကိုသူ့အနာကိုခေါ်ပြီးတော့စာကျက်စေတယ်စာအန်စေတယ်အင်စာတွေကိုမိခင်နားမှာပဲလုပ်စေတယ်လို့ဆိုတယ်ဒီတော့ကမိသားစုအတွက်သမီးခင်တွေလည်းချက်ပြီးရောသားသမီးလေးတွေကလည်းကျောင်းစာတွေရပြီးသွားရောသူကပြောပါတယ်သူဒီလိုဘာဖြစ်လို့လုပ်ရတယ်လဲဆိုတော့ သူသားသမီးလေးတွေအရွယ်ရောက်လာတဲ့တနေ့မှာတဲ့သူ live a fulfilled life ပေါ့နော်ပြည့်ပြည့်စုံတဲ့ဘဝကိုရရှိဖို့အတွက်လို့သူ့အတွေးထဲမှာအမြဲပဲထိတ်ဆုံးတာထားရှိတယ်လို့ကျွန်တော်ပြောမှုပါတယ်ရှင်သရရှင်များရှင်မိဘတွေဆိုတာသူတို့ဝင်ငွေနဲ့တတ်နိုင်တဲ့အကြောင်းမှာထားပေးကြမယ်တဘာဝလောကကြီးအကြောင်းကိုပြောပြပေးမယ်ဒီလိုနဲ့ပဲမိသားစုအိမ်ကြောင်းလေးတစ်ခုကိုမတိလိုက်မသိပါတာအကြောင်းလေးတစ်ခု ဖြစ်သွားတာပေါ့နော်သားသမီးလေးတွေကိုမိဘအုပ်ထိန်မှုအောင်မှာထားမယ်ငါသားသမီးကဘာတွေလိုအပ်နေရလဲကြည်ပြီးတော့မြင်မယ်မိဘတွေရဲ့အကြည့်အမြင်တွေကမှတ်မလူးနဲ့ကြည့်တာထက်တောင်ပိုးပြီးတော့တိကျလှပါတယ်နော်အဲ့ဒီလိုအိမ်ကြောင်းလေးကိုတိဆောက်တဲ့မိဘတွေကသားသမီးရဲ့တုံ့ပြန်ပုံကိုမြင်မယ်လူမှုဆက်ဆံရေးတွေကိုမြင်မယ်သားသမီးရဲ့ဉာဏ်ရည်ဉာဏ်သွေးနဲ့ပညာရေးကိုလည်းမြင်လာပါလိမ့်မယ
ကစားခြင်းဒါကတော့ဖြစ်စာချက်ခြင်းအဲ့ဒီလိုသတ်မှတ်ပေးထားရပါမယ်။ကျောင်းကနေအိမ်အပြန်မှာတွေ့ကြုံလာရတဲ့အကြောင်းတွေကိုသားသမီးစီကနေလည်းမိဘကနားဆွင့်ရပါဦးမရှင်။နောက်ပြီးတော့မိမိတို့ရဲ့မိသားစုအိမ်မှာဘာရအလုပ်လေးတွေကိုလည်းအတူလုပ်ကြရင်အကျင့်စာရိတ္တနဲ့ဆိုင်တဲ့လောကနီတိတွေကိုလည်းတပါးတည်းသင်ပြပေးရပါဦးမယ်။မိဘနဲ့သားသမီးအလတ်ချင်းလေးမှလည်းသားသမီးအချင်းချင်းအချစ်ဆုံးတငယ်ချင်းတွေအဖြစ်တည်ဆောက်နိုင်ဖို့မိဘနဲ့သားသမီးလည်း best friend ပေါ့နော်အကောင်းဆုံးတငယ်ချင်းတွေအဖြစ်တည်ဆောက်နိုင်ဖို့မိဘတွေကလုပ်ပေးရအောင်ပါပါတင်ကူးကြံရတတ်တဲ့မိဘတွေဆိုရင်တော့မိမိသားသမီးနဲ့ပြောမယ့်စကားတွေကိုကြွတင်းပြီးတော့ဂျင်ထဲမှာပြင်ဆင်ထားတယ်အဖြစ်ရှာတာတွေဝေဖန်တာတွေလုပ်မယ့်အစားဂျင်းရင်းနီးနီးဆက်ဆံမယ်ထိခိုက်လွယ်တဲ့စကားတွေစဲရေးတိုင်းထွာတဲ့အတုံးနှုံးတွေကိုရှောင်မယ်။သားသမီးစီကနေဘယ်လိုတုံ့ပြန်တာတွေရနိုင်မလဲဆိုတာကိုစောင့်ကြည့်မယ်။သားသမီးလေးတွေရဲ့မိသားစုနဲ့အတူရှိရမယ့်အခြေနှလုံးသားကနေကြိုတင်ပြင်ဆင်ထားတတ်လိရှိကြပါတယ်။အထူးသဖြင့်တော့သားသမီးနဲ့ထိတွေ့ဆက်ဆံပြောဆိုနိုင်ဖို့အချိန်ယူလေးရှိတယ်။သားသမီးအချင်းချင်းလည်းဘယ်လိုပေါင်းသင်းဆက်နွယ်မှုတွေရှိတယ်ဆိုတာကိုမြင်မယ်။တည်ငြိမ်တဲ့မိဘဖြစ်တဲ့အတွက်ကြောင့်လေသ
တမီးနဲ့မိဘယုံကြည်မှုကိုငယ်စဉ်မှာကတည်းကတိစရယူကြပါတယ်။သူတို့ရှင်များရှင်မိဘတွေကအခုလိုအင်ကျောင်းလေးတိစောက်ဖြစ်သည်ဖြစ်စေမတိစောက်ဖြစ်သည်ဖြစ်စေမိဘအနေနဲ့ကတော့မိမိရဲ့ကိုယ်ပိုင်အချိန်ကိုစွန့်လွတ်ပြီးတော့မိဘနဲ့တာသမီးစကားတွေအကြကြီးအပြန်အလှန်ပြောကြမယ်။ဒါဟာလေအထီရောက်ဆုံးသောအထောက်အကူကိရိယာတစ်ခုလိုပါပဲ။မိဘကအချိန်တစ်ခုလေးပေးပြီးတော့မိဘနဲ့တာသမီးအသေးအဖွဲကိစ္စလေးတွေပဲဖြစ်ဖြစ်အတူတကွစုပေါင်းလုပ်ကြရတာကလည်းမိဘကမိသားစုအတွက်ဦးစားပေးတဲ့သဘောတွေစောင့်သွားစီတာပါ။ဒါမှလည်းနောက်တစ်ချိန်တာသမီးတွေအရွယ်ရောက်လာတဲ့အခါမှာမိသားစုအချိန် family time ဆိုတာဘယ်လောက်အရေးပါလဲဆိုတာသိသွားမှာဖြစ်ပါတယ်။မိသားစုဆိုတာကမ္ဘာလောကကြီးမှာပထမဦးဆုံးသောလူသားချင်းစာနာထောက်ထားတဲ့အခြေခံအကျဆုံးပထမဆုံးသောဆက်ဆံတဲ့နေရာတစ်ခုပါ။သားသမီးတွေဆိုတာကလည်းမိသားစုဝင်တွေလူလူချင်းပေါင်းသင်းဆက်ဆံတဲ့သူတွေပါ။ဒါကလည်းမိသားစုထဲမှာအင်မတန်မှလိုအပ်တဲ့အသက်ပညာတစ်ခုပါ။မိဘတွေကအခုလိုမျိုး social training ပေါ့နော်အသက်ပညာလေးကိုသင်ပေးကြရမှာပါပဲ။ကျောင်းသွားရင်အတန်းပေါ်တကယ်ချင်းတွေနဲ့တော့ပေါင်းသင်းဆက်ဆံတတ်လာမှာပဲ။ကစားခွင့်မှာတော့ကစားရင်လေငါသားသမီးကပေါင်းတင်ဆက်ဆံတက်လာမှာပဲလို့ထင်တတ်ကြပါတယ်။တချို့သားသမီးကတော့တုံ့ပြန်မှုရှိပေမဲ့လို့တချို့သားသမီးကြတော့လေအဲ့ဒီလိုပေါင်းတင်ဆက်ဆံရေးကတော့အပြည့်အဝရလာမှာမဟုတ်ပါဘူးရှင်။အဲ့ဒီလိုအခါကျရင်ကိုသားသမီးပေါင်းတင်ဆက်ဆံရေးအောင်မြင်စေချင်ရင်တော့ဒီဘက်ကကြိုတင်ဆင်ခြင်ပြီးတော့အိမ်ကျောင်းလေးမှာပဲ training လေးပေါ့နော်။ပေးတာအကောင်းဆုံးပါရှင်။အဲ့ဒီလို training လေးပေးနိုင်ဖို့ကလည်းမိဘကပြင်ဆင်ရအောင်ပါပါမိဘကိုယ်တိုင်ကလည်းပိုမိုကောင်းမွန်တဲ့ skills ပေါ့နော်စွမ်းရည်တွေရှိဖို့လိုအပ်ပါတယ်မိမိကိုမိမိစိတ်ကမ်းရှိပြီးတော့စွမ်းရည်တွေရှိတဲ့မိဘမှသာမိမိရဲ့ family relationship ပေါ့နော်မိသားစုပေါင်းသင်းဆက်ဆံရေးမိဘနဲ့တာသမီးဆက်နွယ်မှုကိုပိုပြီးတော့ကောင်းမွန်အောင်တည်ဆောက်နိုင်မှာဖြစ်ပါတယ်ဒါကြောင့်မို့မိဘတွေအနေနဲ့မိမိကိုမိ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 ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချတတ်မှသာအိမ်ကျောင်းလေးကိုတည်ဆောက်လို့ရမှာပါဆိုတာကိုမိဘတိုင်းတွေးရင်းနဲ့တည်ဆောက်သွားနိုင်ကြပါစေလို့ကျမဂျူလီယာဂျူဂျူကနေတင်ပြရင်းနဲ့ညီကုန်းချုပ်ပါရရှင်။နားဆင်နေတဲ့မိဘတွေအားလုံးမိမိရဲ့သားသမီးအပေါ်မှာအိမ်ကျောင်းလေးတွေတည်ဆောက်နိုင်ကြပါစေ။နားဆင်ပြီးတဲ့ကျမရဲ့ညီကုန်းမောင်မတွေအားလုံးလည်းကိုရောစိတ်ပါရှင်လန်းချမ်းမြေ့ကြပါစေရှင်။ယေရှုတင်ပါရရှင်။မဆရာဆရာမများရဲ့နှစ်ပတ်လည်ဝတ်ဆောင်ခြင်းမွမ်းမံတင်တန်းပြုလုပ်ခြင်းတွင်ရန်ကုန်ကက်သလစ်ကံကြိုသာသနာမှာဓမ္မဆရာဆရာမများရဲ့နှစ်ပတ်လည်ဝတ်ဆောင်ခြင်းနဲ့မွမ်းမံတင်တန်းကိုရန်ကုန်မြို့အင်းစိန်မြို့နယ်မှာရှိတဲ့စိန်ပီတာနဲ့စိန်ပေါ်သာသနာစီရင်စုမှအောက်တိုဘာလ16ရက်မှ23ရက်နေ့ထိကျင်းပခဲ့ပါတယ်။နှစ်ပတ်လည်ဝတ်ဆောင်ခြင်းကိုအောက်တိုဘာလ16ရက်နေ့မှ19ရက်နေ့အထိ၎င်းမွမ်းမံတင်တန်းကိုအောက်တိုဘာလ21ရက်နေ့မှ23ရက်နေ့ထိ၎င်းပြုလုပ်ခဲ့တာဖြစ်ပါတယ်။ရန်ကုန်ကက်သလစ်ကံကြိုသာသနာမှာဓမ္မဆရာဆရာမများ113ဦးရှိပြီး68ဦးပါဝင်တက်ရောက်ခဲ့ကြတာဖြစ်ပါတယ်။ကျန်ဓမ္မဆရာဆရာမများကတော့အသက်အရွယ်အရာ၊ကျန်းမာရေးအခြေအနေအရာနဲ့အခြားသောအကြောင်းအရာများကြောင့်ပါဝင်နိုင်ခြင်းမရှိဘူးလို့လည်းဆိုပါတယ်။ဓမ္မဆရာဆရာမများဟာမန္တလေးကံကြိုဆရာကြီးမာကူးတင်ဝင်းရဲ့ဦးဆောင်လမ်းညွှန်ပေးတဲ့ခရီးရန်တရားထိုင်ခြင်းကိုသိရှိခံစားခဲ့ကြရကြောင်းဆရာစောပင်ကျမင်းမှာဓမ္မဆရာဆရာမများရဲ့ခရီးရန်တရားထိုင်ခြင်းအတွေ့အကြုံကိုဝီမြရာမှာတော့မန္တလေးကိုင်းကျုပ်ဆရာတော်ကြီးမကူတင်ဝင်လက်ညွန်ပေးတဲ့ဖျားသခင်နဲ့အတူစိတ်ငြိမ်စွာနေခြင်းနဲ့ကမ္မထမ်းထောက်ရှုရင်းဆူတောင်းခြင်းဟာတမှုထူးခြားတဲ့အတွေ့အကြုံဖြစ်ကြောင်းအစာပိုင်းမှာခက်ခဲတယ်လို့ထင်ရပေမဲ့လည်းနောက်ပိုင်းမှာတော့ဓမ္မဆရာဆရာမများမှာနှစ်သက်ကြကြောင်းဖြင့်ပြောကြားခဲ့တယ်လို့ဆိုပါတယ်နှစ်ပတ်လည်ဝတ်ဆောင်ခြင်းနဲ့မွမ်းမံတင်တန်းဟာဓမ္မဆရာဆရာမများအချင်းချင်းတွေ့ဆုံရပြီးမိမိတို့ရဲ့အတွေ့အကြုံတွေကိုဝေမျှခွင့်ရသလိုအချင်းချင်းလေးအားပေးနိုင်တဲ့အခွင့်အရေးရကြပါတယ်လို့ဆရာစောဗေဂျန်နဲ့မှပြောကြားခဲ့ပါတယ်။ဖတ်လို့သာသနာစီရင်စုမှဓမ္မဆရာမထရီဆာနိုဟန်ထူမှဓမ္မဆရာဆရာမများဟာယနေ့ခေတ်အချိန်ကမှမိမိတို့ရဲ့ပညာရေးနဲ့အသိပညာကိုမြင့်တင်ရန်လိုအပ်မှုကိုသိမြင်လာကြကြောင်းမှတ်ချက်ပြုခဲ့ပါတယ်။ဓမ္မဆရာဆရာမများ
ပုံမတိရောက်တဲ့အစီခံမှုပြုနိုင်ရန်သာသနာကောင်ဆောင်များနဲ့ဘာသာသူအတိုင်းအဝန်မှာညီလန်းမျိုးစုံနဲ့ပုံမထောက်ပံ့ပေးမှုများလိုအပ်ပါတယ်လို့ဓမ္မဆရာမနော်ဟန်ချူးမှပြောကြားခဲ့ပါတယ်ရန်ကုန်ကက်သလစ်ကံကြုတ်သာသနာရဲ့ဓမ္မဆရာဆရာမများကော်မရှင်ဥက္ကဋ္ဌဖြစ်သူ Father Hyginus မြင့်စိုးမှာဓမ္မဆရာဆရာမများရဲ့နှစ်အလိုက် ongoing program များပြီးဖို့အစီအစဉ်လေးကြောင်းဆိုပါရယ်စင်ပီတာနဲ့စင်ဘောသာသနာစီရင်စုရဲ့ကျောင်းနယ်ဖုန်းတော်ကြီး Father Hyginus မြင့်စိုးမှာရောမမြို့မှာရှိတဲ့ Scofano မှာ Ebila 28ရဲ့မှာမေလ2ရက်နေ့အထိဒီကမ္ဘာလုံးဆိုင်ရာဓမ္မညီလာခံကြီးရဲ့ကျောင်းနယ်ဘုံတော်ကြီးများအခမ်းကဏ္ဍစီဝေပွဲမှာပါဝင်ခဲ့တဲ့ဓမ္မညီလာခံဆိုင်ရာအတွေ့အကြုံများနဲ့နိလန်တွေကိုဝေမျှခဲ့ပါတယ်။အများနဲ့အတူဝေဖန်သုံးသပ်ခြင်းဝိညာဉ်တော်ဖျားနိုင်စကားပြောခြင်းတို့ဟာဓမ္မဆရာဆရာမများအတွေ့အသည့်အစမ်းဖြစ်ပြီးထိုအရာများအပြင်သာသနာတော်တစ်ခုလုံးကျူးပန်နေတဲ့အတူတကွခီးပြူခြင်းကိုနားလည်လာစေကြောင်းလက်ရှိကြုံတွေ့နေရတဲ့အခက်အခဲများကြားထဲမှာဓမ္မဆရာဆရာမများဟာ၎င်းတို့ရဲ့သာသနာတော်ဝင်တွေကိုကြာရနေရများမှာစိတ်အားထက်သန်စွာရည်ရွယ်စွာနဲ့ကတိရှိရှိအစီခံခြင်းများဟာသာသနာစီရင်စုများအတွေ့များစွာအထောက်အကူဖြစ်စေပါတယ်လို့ဆိုထားခြင်းကို RVA စကောကီယံမှတင်ပြရထားပါတယ်။ကျွန်မစစ်စတန်လူစီယာတနအောင်ပါရှင်Loca guate te anajito Pimangin chido le Bapya chingwa ni ya bonan yao Mio malo yao ang tuame Yungji mu atue te sundurue Taura te ya shi ya bo Seixinye mu nyingye ya bo ရှာအာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရဲ့နိုင်စင်ထုံးလွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငြိမ်ပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လုပ်ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။